ဆိုင်ဖွင့်မဲ့သူတွေများဆိုင်ဖွင့်မဲ့သူတွေကများဆိုင်ပိတ်ကြတဲ့သူတွေရော line မှာတွေ့ဘူးလားအဲ့ဒါကိုကြည့်ပြီးတော့ဘာကြောင့်ပိတ်တာလဲအကြောင်းမျိုးကြောင့်ရှိတယ်နိုင်ငံခြားထွက်ပါလို့ပြောတာတွေရှိတယ်တချို့ကြောင့်လူမဝင်လို့ရှိတယ်မဆီမှာတင်တဲ့တက်ပြီးတော့အလုပ်ပြန်လုပ်တာ3လလည်းရှိတယ်ဒီလမှာသူထွက်ပြီးတော့သူအလုပ်ပြန်လုပ်မှာတော့ဒီနားလာပဲဒီညီမလေးဆိုလို့ရှိရင်အဆိုင်ပြန်ဖွင့်တော့မှာမတို့ကတကယ်ကို official ဖြစ်နေတာကိုချပြထားတာကဲဒီမလေးတို့လည်းဒီလိုလာတာလုပ်ငန်းလုပ်ဖို့ဟုတ်လားအဓိကကဘာလုပ်မလဲဆိုင်ဖွင့်မဲ့သူတွေများတယ်အိမ်သာမလုံး3000နော်တဲပန်းတော့လာတယ်ဒါမှားနေရနော်ဒါမှားနေဒါပေမဲ့အိမ်သာပြီးရတိလောက်လာတယ်နော်ဒါမှားမှဆက်ပြပြီမဟုတ်မဆုတ်တံပေးပါလားဒီမနေ့ပြန်လုပ်လိုက်တာမလားအဓိကကလေရတာမြင်ရတာညီမလေးတို့အပိုင်းမဟုတ်ဘူးရမှာလည်းမဟုတ်ဘူးဘာကြောင့်လဲဆိုတော့ညီမလေးတို့အခြေခံမရှိတဲ့အတွက်ကြောင့်မလို့တခါလဲစကားလေးနည်းနည်းပြောလိုက်အောင်မယ်ဘာကြောင့်လဲဆိုတာမှဒီနေ့ပြောချင်တာမနေ့ကတည်းကဘာလို့လဲဆိုတော့ဒီတုံးမှာလူငယ်တွေများတယ်ဟိုမကိုအာနာမှာဟိုမအပိုင်းအောင်နေမှာအဲ့မစတက်တုံးကဆိုလို့ရှိရင်လုံးဝမလိုက်နိုင်ဘူးဒါပေမဲ့သူလေလူငယ်တွေကြားထဲမှာသူရအောင်စူးစမ်းတယ်အခုထိတက်တာတလားကျော်သွားပြီအခုလူငယ်တွေထဲမှာဟိုညီမလေးတို့နားကဘယ်လိုလဲတော့ဒီမှာမမှတ်မိတော့2ရက်ပဲတက်တယ်သူလက်လျှော့လိုက်တယ်ပြီးတော့ညီမလေးကဒီလောကကြောင့်ဘာမှနားမလည်ဘူးဝါလုံးကနေစဆွဲရတာဘာတွေစိတ်ပင်ပန်းလို့စိတ်ပင်ပန်းကြမှာမဖြစ်တာဟုတ်လားအေးစတဲ့ဆွဲခိုင်းတာလေဝါလုံးပြီးလို့ဝါလုံးမရသေးဘူးလို့ငါပတ်ပတ်ဆွဲခိုင်းတော့ညီမလေးကိုချော့ပြီးညီမလေးတို့ဝါလုံးလေးပဲဆွဲဝါလုံးပြီးမှ1 2 3နဲ့တွားထားတာစိတ်သက်တွေအရန်ကြလို့အရန်ကြလွယ်ကြတယ်ကွာလူငယ်တွေဖြစ်ပြီးတော့မိုင်းပြောချင်တာလူငယ်တွေဖြစ်ပြီးတော့ဘာဖြစ်လို့စိတ်သက်ကြလွယ်ဒီနေ့တင်တန်းကြောင်ရွေးချယ်လိုက်တာဒီပြပြလေးကိုတင်ရင်လို့မဟုတ်ဘူးလားဒီလိုပန်းလေးတွေဆွဲကျင်လို့မလားအဲ့ဒါကမှလည်းဒီလိုပန်းလေးတွေတင်ပြီးရစိတ်သက်ကြကြမှာမလို့လားအခုဟိုညီမလေးတုံလို့လို့ရှိရင်မဆီမှာတင်တန်းတက်ပြီးတော့အလုပ်ပြန်လုပ်တာ3လလည်းရှိတယ်ဒီလမှာသူထွက်ပြီးတော့သူအလုပ်ပြန်လုပ်မှာတော့ဒီနားလာပဲဒီညီမလေးဆိုလို့ရှိရင်အဆိုင်ပြန်ဖွင့်တော့မှာမတို့ကတကယ်ကို official ဖြစ်နေတာကိုချပြထားတာကဲဒီမလေးတို့လည်းဒီလိုလာတာလုပ်ငန်းလုပ်ဖို့ဟုတ်လားအဓိကကဘာလုပ်မလဲဆိုင်ဖွင့်မဲ့သူတွေများတယ်ဆိုင်ဖွင့်မဲ့သူတွေကများတာဆိုင်ပိတ်ကြတဲ့သူတွေရော line မှာတွေ့ဘူးလားအဲ့ဒါကိုကြည့်ပြီးတော့ဘာကြောင့်ပိတ်တာလဲအကြောင်းမျိုးကြောင့်ရှိတယ်နိုင်ငံခြားထွက်ပါလို့ပြောတာတွေရှိတယ်တချို့ကြောင့်လူမဝင်လို့ရှိတယ်ဝန်ထမ်းမရှိလို့ဆိုလည်းပြဿနာရှိတယ်ဝန်ထမ်းမရှိဘူးဆိုလို့ရှိရင်ကိုယ်တိုင်တက်ထားတယ်သိထားတယ်ဆိုလို့ရှိရင်ဒီဆိုင်ကိုပြန်ပြီးတော့ management ပြန်လုပ်လို့မရဘူးကိုတယောက်တည်းနဲ့လည်းဧည့်သည်ကိုဆိုင်သမိုင်းတစ်နေ့ကို4ယောက်5ယောက်ဆိုလည်းပတ်စံသိမ့်ပတ်ချလို့ရတာပြောချင်တယ်အဲ့ဒါဘာကြောင့်လဲဆိုတော့ဒီလုပ်ငန်းကိုကိုကမကြော်ခဲ့လို့တပိစိတ်ညစ်တယ်တိတလောက်ပဲဆိုပေမဲ့ဧည့်သည်လိုင်းထိန်းလို့ရတယ် external sector နဲ့ကာလာလောက်ရတယ်အစီအစဉ်ကလေးစင်းလုံးမယ်ဆိုတော့အခုခေတ်မှာပတ်စံတော်တော်များများဖုတ်ကလေးစင်းနဲ့လည်းစီးပွားရေးဖြစ်နေကြရရှိတာပဲညီမလေးတို့သိပါတယ် line မှာလူငယ်တွေတော့တက်မှာအဲ့တော့ပြောချင်တာဒီနေ့မှညီမလေးဘယ်နေ့ရက်လဲ3ရက်လောက်ပြောလို့မရဘူး2ရက်လောက်ပဲပြောလို့ရတယ်ဒါတမနဲ့တနာရီပဲရှိတယ်နောက်ကျတဲ့သူတွေလည်းရှိသေးတယ်ဟုတ်တယ်မလား9နာရီပဲမှရောက်တာလည်းရှိတယ်လေပြောချင်တာ3ရက်ထဲနဲ့စိတ်ကြကြကြလို့လားဝါလုံးလေးဆွဲရတာလေဟုတ်တယ်မလားဒီပညာကိုကသိနေပြီသင်တဲ့တက်ကနစ်ကိုလည်းအသေးချာပြောထားတယ်စိတ်ကြကြမလို့ခါညမဟိုညီမလေးဆိုမဟုတ်ဘူးပါတယ်ဟိုညီမလေးဆိုလို့ညစိတ်ကြလို့ပြန်ခေါ်တာဘာမှစိတ်ကြမကြနဲ့အနီးကပြလို့ဟိုတယောက်ကတော့လုံးဝခေါ်လို့မရတော့ညလုံးအားနေလို့တမိမလာနိုင်တော့ဘူးလို့ပြောတော့မလည်းပြပြတယ်ညလုံးအားနေတာမဟုတ်သူဒီပညာကိုကြောက်နေတာညလုံးအားနေတယ်ဆိုရင်အစတွေကဒီလိုမျက်မှန်တက်ခဲ့မှာပေါ့ဒီညီမလေးလိုမျက်မှန်တက်ခဲ့မှာဒါမှမဟုတ်ညလုံးအားနေလို့ဇကြောတက်တာအခုမှထပြီးယောဂပေါ်တာလည်းမဖြစ်နိုင်ဒါသူတို့ဘာဖြစ်တာလဲဆိုတော့ဒီပညာကိုသူတို့မရလို့စိတ်တက်ကြတယ်လည်းမဟုတ်သူတို့ရှင်းမှပြောပြပါလားဝါလုံးမနေရလေကျွန်တော်9ရက်ဟိုမှ9ရက်ကဲငါလေးတို့ရှင်းမှချပြတာဟိုမှ9ရက်ဒါပေမဲ့အဲ့ဒီမှသူတို့လူငယ်တွေဂျားထဲမှာသူရအောင်စူးစမ်းတယ်အဲ့လိုစူးစမ်းတဲ့သူမျိုးပိုကြိုက်တယ်မအနီးကရအောင်တင်ပေးမယ်3လဖြစ်ပလေစေပတ်စံထပ်ပေးကြမလို့ရအောင်တင်မယ်လို့ပြောတာဘာကြောင့်လဲဆိုတော့သူစူးစမ်းတယ်လေ4နာရီသူထိုင်ရတာထမင်းကြိုက်လေးထည့်လာတယ်အဲ့လိုလူမျိုးဆိုမှတော့ပို့ပြီးတော့သူတို့ခွန်အားဖြစ်အောင်ပြောပြရတယ်